But Sanderson Liu Tate Hopedi German wins 9525 ကဘာပေါ်မှာအန်ရဲ့အကင်းဆုံးတည်ယူပို့ဆောင်ရေးဟာလေရင်ပြန်တမ်းမှုလို့အားလုံးကတတ်မှတ်ထားကြပါတယ်။ဒါပေမဲ့တင်စီးနှင်းလိုက်ပါလာတဲ့လေရင်ကြီးကိုမောင်းနှင်နေတဲ့လေရင်မှုကိုယ်တိုင်ကတစ်ကိုခေါ်ဆောင်ပြီးကိုဒီချောင်းကြံစီဖို့ကြိုးစားခဲ့ရင်ဘာဖြစ်မလဲ။ဒီနေ့မှာတော့အမိုင်းမှာအစမ်းပြားဆုံးနဲ့အထိတ်လက်ဆုံးဖြစ်ခဲ့ရတဲ့ဂျာမန်ဝင်းလေရင်ပြတ်ကျမှုဖြစ်ရမှန်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။2015ခုနှစ်မတ်လ24ရက်နေ့ဂျာမနီလေကြောင်းလိုင်းတစ်ခုဖြစ်တဲ့ဂျာမန်ဝင်း Flight 9525လေရင်ကြီးဟာစပိန်နိုင်ငံဘာစီလိုနာမြို့ကနေဂျာမနီနိုင်ငံသို့ပြန်တန်းဖို့ထွက်ခွာလာခဲ့ပါတယ်။လေရင်ပေါ်မှာခီးတဲ့နဲ့ဝန်တန်းစုစုပေါင်း150ဦးပါရှိပြီးအားလုံးဟာပုံမှန်အတိုင်းအေးဆေးဆေးပါပဲလေရင်မှုကြီးကခဏပြင်ထွက်ဖို့လက်ထောက်လေရင်မှု As Lubis ကိုလေရင်ခဏလွဲပေးပြီး cockpit အပြင်ကိုထွက်သွားခဲ့တဲ့အချိန်ထိပေါ့လေရင်မှုကြီးအပြင်ထွက်သွားတာနဲ့အသက်29နှစ်အရွယ်လက်ထောက်လေရင်မှု Lubis ဟာလေရင်မောင်းခန်းတကားကိုအတွင်းကနေတော့ခက်ပိတ်ပစ်လိုက်ပါတယ်ပြီးနောက်လေရင်ရဲ့ပြန်တမ်းမှုအမြင့်ပေပေါင်း3,800,000ကနေရောက်တဲ့ရက်အောက်ခြေပေတရာအထိဆွဲချလိုက်ပြင်ကလေရင်မှုကြီးပြန်လာတဲ့အခါကားဖွင့်လို့မရတော့ပါဘူးလေရင်မှုကြီးဟာတကားကိုအတင်းထုတယ်ရေးပေါ်ကုန်းနံပါတ်တွေရိုက်ထည့်ပေမဲ့လူဘစ်ကအတွင်းကလောချထားတဲ့ဘယ်လိုမှဖွင့်မရခဲ့ပါဘူးလေရင်အမဲရောင်တက်တာ plus box ထဲကအတန်ဖန်းယူမှုတွေရလေရင်မှုကြီးဟာအပြင်ကနေတကားဖွင့်စမ်းဘုရားသခင်အတွက်တကားဖွင့်ပေးပါလို့အော်ဟစ်ပြီးပုံစံနဲ့ပါစူးစမ်းခဲ့တာကိုကြားခဲ့ရပါတယ်။ဒါပေမဲ့အတွင်းကလူဘစ်စီကတော့ဘာအတန်မှထွက်မလာပဲပုံမှန်အသက်ရှူတန်အောင်ပဲကြားနေရပါတယ်။နောက်ဆုံးမှာတော့လေရင်ကြီးဟာပြင်သစ်နိုင်ငံရဲ့ S တောင်တန်းတွေကိုအနာရီမိုင်430နှုန်းနဲ့ပြင်းထန်စွာထိုးဆိုင်ပြတ်ကျခဲ့ပြီးလေရင်ပေါ်ပါသူ150ဦးလုံးတည်ဆုံးခဲ့ရပါတယ်။နောက်ပိုင်းစုံစမ်းစစ်ဆေးချက်တွေအရလူဝစ်ဟာပြင်းထန်တဲ့စိတ်ရောဂါခံစားနေရပြီးဒေချောင်းကြံစီဖို့နီလန်းတွေကိုအင်တာနက်မှာရှာဖွေခဲ့မှုကြောင်းတွေ့ရှိခဲ့ရပါတယ်။ဒီဖြစ်ရဆိုးကြီးဟာတကဘာလုံးကိုတုံလုံးစေခဲ့ပြီးလေချောင်းလိုင်းတွေမှာလေရင်မောင်းခန်းတဲ့အနည်းဆုံးလူ2ယောက်အမြဲရှိရမယ်ဆိုတဲ့စီကံချက်ကိုမဖြစ်မနေပြောင်းလဲတတ်မှတ်စေခဲ့တဲ့အထိဖြစ်ပေါ်ခဲ့ပါတယ်။ကိုယ့်ရဲ့အသက်ကိုစိတ်ချအနံ့ခဲရတဲ့လေရင်မှုကိုယ်တိုင်ကဒီလိုလောက်ရက်မျိုးလောက်ခဲ့တာဟာတကယ်ကိုဝမ်းနည်းစရာနဲ့ထိတ်လန့်စရာပါပဲ။ငွေချင်းတို့ရောဒီဖြစ်ရပေါ်ဘယ်လိုမြင်ကြလဲဆွေးနွေးခဲ့ကြပါဦး။အခုလိုထူးဆန်းထွေလာဖြစ်ရမှန်တွေကိုအမြဲကြည့်ချင်ရင်တော့ကျွန်တော် channel လေးကို like နဲ့ subscribe လုပ်ထားဖို့မမေ့ပါနဲ့အောင်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။